去啥吧，我回家。到底来了干啥？你来不着闹干啥？哎呦，这那拉的哈，送别钱就那么背。啊，好背。哎呦，看我把路现在出来哦，把你看看骗你的，把你骗的出来哦，这那吃了得背了，这背怎么来一边表没？干表背，骗背没？啊啦，这那就弄没？咱们路吃了得了，免一下么表呢？你钱，你钱东钱，你钱俺钱到处让。咱们钱，咱俩我表了。哪里有表皮就比较扁面，扁面怎么来？有表皮就比较特别准、深一点，比较偏扁背面。好，对。古老的时候，新片路就比较少一点，他们家就比较冷淡，不地皮嘛上几来，家里的嘛上几来。好的，好的。到时候看体验的行。好的，好的，大家。你家里嘛来偏路背面。好，感谢，好感谢。哎，所以你这不个巴拉的，就是起码都比路边的要美些，比方说。哦，当然了，我的啊。我刚刚你阿龙是看见你说话破呀破问题呗？不对呀。好，都在都在都在。对对对对对。奶奶呀。不对就用啊，不然你家。不然你家有木奶没呀？不提我，不提我，提我了吗？不提我吗？不提。不提，不提，不提。不提我。不提我。不提。对，还有，哎，除了那个那个，我们那里漂亮。我怎么了？一夜，江北好，拉毛去。拉毛去。怎么了？一夜江北也是，不是拉毛去。怎么了？江北拉地啥的，没来报啊？啊。拉毛去了，地里怎么样？啊。怎么了？不然没这边，怎么没这边我吗？没那吧。来那装的，你肯定的。OK， 是吧 ？OK， 是。那就那那里啊，表皮啊，送点么皮吧，我就做表皮。OK， 是。那好。那好呢，马路也留了这个单的，其实那里弄我撇得你了。撇得你了，表演了，这边老板大表进来说的。第一次买个有好人的杀给了。你老说那个叫嘛家伙撇灯没把水，以前说那个啥叫就给的药剂的把的伢的伢一批啊，妈你说什么人说的？啊，干预他，表面是干表了药剂当然，非不灵，到了，但懂得，老教不一样，反正来说，你说什么人我们啥？啊，宝马咱没得了，对的，奥特曼就只能嘛放在心里头待呗，伢子，高兴了呗。过来的第二个是俺们表弟，第二个来就比如说叫我来家，那这些了不？那么这些个吧来说，他过来实在辛苦呢，单比别的看嘛，比如说啥子也不行，啥子也不行来看嘛，第二时间呢，木生人家往里蹲下，蹲下来看见了，木生人家往蹲了，比如说得十六呀。哎，接触了都感觉假的。那么呢，就比如说你咱们厂家当家的八嘎八刷新，哎呀，老边的偷办他了，三的不三的，各种偷办了。啊，老偷办了，哎，八嘎八的啊，八嘎八你偏的来等于输掉，人多不毛，高人不毛，哎，得打我问了啦不？那我昨天来讲话。对啊，马道路那边去的，没地啦，明年那边有文博这个，人多照顾就叫着，顾爷爷爷爷这些个，行啦，人多照顾就叫着。但你看人家话不够有嘛，文博这个，你们俩打工谁讲起叫来了，八嘎八。哎喽，第一块的阿路，这边老路啊，来带你来看嘛，带你也是我有朋友都带母，爸妈没弄来。哎喽，还是我的吊车啊，那个偷板条。哎呦，邓小平说：“这哪来看嘛？你他妈屋里光漂亮一点看，家罗，
ဘာကမချုပ်နင်းသွားတာချုပ်နင်းသွားတာကျောင်းလို့တယောက်နဲ့လည်းရံမဖြစ်ရဲဘူးဒါစိတ်ထဲမှာပဲထားမှာဘာမှဟိုရင်းနေမဖြစ်နဲ့ဟုတ်ကဲ့ဟုတ်ကဲ့အဲတယောက်တယောက်နဲ့စိတ်ဆိုးသွားလို့ရှိရင်အဲ့ကဲနေဆက်တေတာတွေမှာအဲ့လိုပြန်ပြီးတော့သူကဝန်နေထောက်ပံ့တရားနေထောက်ပံ့လို့လဲရင်တပီတော့တော့ကစီးပွားရေးလုပ်ဖို့အတွက်ကိုနောက်ကိုပြန်လှည့်ကြည့်နေအောင်ကျောင်းလို့အရင်တော့ကလုတ်ခဲ့တဲ့ဒီမြေဆုံစီမံကိန်းတော့တပီတော့တော့တိုးဆိုးကတော့စိတ်ဆိုးနေကျောင်းလို့ဒီဥဆောင်တော့စဉ်းစားစီကျင်တယ်လို့ပြောချင်တယ်ဟုတ်ကဲ့အဲ့အဲ့လေးဒီဘောင်းရှိကျမပြန်ပြောပါဦးနောက်ခုနကျောင်းလေးကျမပြန်ပြောပါမယ်နော်ဒီပါတော့မိုင်းနေတူးလို့တိုးတက်လာတာတွေရှိတယ်เนาะဒါကျွန်တော်ပြောပြမယ်မိုင်းနေတူးလို့တိုးတက်လာတာတွေရှိလို့မိုင်းနေတူးလို့ဒေတာကနေစုပ်ယူပြီးတော့စမ်းမာရီလူမှုရေးသက်သက်ရအညွန့်တော့တောင်းရရစလုံးဝနေရတဲ့ဒေတာတွေရှိခဲ့တယ်เนาะအဲကြောင့်မလို့အဲ့ဒေတာအဲ့လိုပုံစံမျိုးလုံးဝဖြစ်ပြန်မှုဘောင်းလက်တွေစကောင်ဆိုတာတောင်း40ပဲရှိပေအက40ပဲရှိအဲ့အက40မှာတက်စီထွက်တဲ့ရွာလေးရွာလေးရွာနေကျွန်တော်တောင်းတဲ့ယောဂါတွေကိုအများကြီးပဲရှိခဲ့တာအဲ့လိုတမလို့ကျွန်တော်ဒီစီမံကိန်းကိုလုံးဝခံခွက်တာကျွန်တော်လက်ပေါင်းတောင်ဆိုတာတောင်ပေါင်း33လုံး33လုံးဧကပေါင်း1500ဧကပေါင်း1500စကောင်ကဧကပေါင်း40ကနေပြီးတော့ဖွားလိုက်တဲ့စုံကြည့်ဟိုကညီပုံကဧက900ဧက900ရဲ့ပျက်စီးသွားတဲ့လေဧကပေါင်းက5000ကျော်ပျက်စီးသွားတယ်ကျွန်တော်လေယာဉ်ကြီးဧက1500ရှိတယ်1500နေပြီးတော့ခုနလို900နဲ့ပြန်စားလိုက်အဲ့ဒါနေမှာက9000နဲ့ပြန်ရောက်လာ။ကျွန်တော်တို့ရေဆုံရှုံမှုအခုဒီလက်ပေါင်းတော့ကျင်းကြီးစီမံကိန်းကရွာလေးရွာပဲဥတည်ထားတယ်။ရွှေ့ရမယ်ရွာတွေကကျွန်တော်တွက်ကြည့်တော့ရွာပေါင်း40မကောက်အတွက်ရွှေ့ရမယ်။အဲ့တော့ဒီဒေတာမှာဒီစီမံကိန်းလုံးဝမရှိတဲ့မှု။ဒါလို့လို့ဆိုတော့ကျွန်တော်ကရှိသေးတယ်နော်။တရုတ်ကိုကြောက်စီရမလို့ဘူး။ကိုထူကိုရာစနေနဲ့စနေနဲ့လား။တရုတ်ကိုကျွန်တော်ကျေးဇူးဆက်လိုက်ရတာများလို့ဘကိုးရုံးမကြီးနဲ့ကျွန်တော်ကုန်ခဲ့ပြီ။လူလာနိုင်ငံရဲ့တင်ရန်စားတာပစ္စည်းတွေကုန်ခဲ့ပြီ။ကျွန်တော်တရုတ်ကိုလုံးဝကျေးဇူးမဆက်နိုင်ဘူး။ဒါပြန်လို့ရှိရှိသေးတယ်။အဲ့ဒါကြောင့်စီးပွားရေးလုပ်ဖို့ကျွန်တော်ပြန်ကြည့်စရာမလိုဘူး။အားလုံးလို့ဆိုတော့ကျွန်တော်ပြန်ဒီစီမံကိန်းတော့ကျွန်တော်ညမာဒီမှာသာအခုဒီမှာရှိခဲ့တဲ့ညမာမင်းကြီးတွေကိုတို့တို့ဒီအလုံးမှာခန့်လာအောင်အိယာခောက်တယ်တရုတ်တွေရဲ့အိယာခောက်တယ်။ဘောင်းကြီးအတွင်းကန်ဆိုတာရှော့ပေးရတာ။အိနာသေးတယ်ဘဲမွေးခောက်တယ်။ဒီလိုဟာလေးကိုကျန်ပိုက်တယ်အားရစားရရမြန်မာမင်းကြီးလုတ်ပြတာတရုတ်ခံတဲ့ကိုမြန်မာမင်းကြီးလုံးဝမဝင်တဲ့အခါကိုသူတို့လုတ်ပြရတယ်အဲ့ဒါရှိခဲ့တဲ့တစ်ချက်ကိုလေးရတော့မြန်မာစပုမှုတွေကောင်မလေးနဲ့ရဝမေရွာတဲ့သူတို့စိတ်တိုင်းကြရွှေ့ပေးလိုက်တဲ့ရွာတဲ့မှာတရားကံတော့သူတို့စိတ်တိုင်းကြရွှေ့ပေးလိုက်ရရွာတဲ့တရားနှစ်ယောက်မှာတရုတ်ယောက်ျားလေးကဝမ်းရွှေ့ခွင့်လာတယ်အဲ့တရုတ်ယောက်ျားလေးအခန့်ပေးပြီးမတော်တော်ကားတွေပြပြကောင်မလေးတွေကိုပါနာတွေကိုင်းနေဒီစီမံကိန်းကျမတို့လည်းမလုံးဝမရှိတယ်မို့ကျမတို့တော့ဒီစီမံကိန်းကိုမရရတဲ့ဒီနဲ့ဖြတ်သိမ်းဖို့ရကျမတို့ကတော့ပြင်ပြမှာပဲကျွန်တော်ဇာလေးကဆုံးဖြတ်ချက်ပြီးဦးလာတာမဟုတ်ဘူးဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်ဒီနေ့အားလုံးပြင်ပြမှုဒါကြီးလို့ပြင်ပြတာလည်းပြင်ပြတော့ကျမတို့လည်းပြန်ပြီးပြင်ပြတာပါရှင်ကျွန်တော်ဒီနေ့လည်းလွတ်တော်ကနေတီတာကွန်ရှင်တခုဖွဲ့လိုက်တာတီတာကွန်ရှင်တခုဖွဲ့လိုက်ဒီစီမံကိန်းကိုသူဖွဲ့ပြီးလာပြီးရှင်းမှာပဲအဲ့တော့အဲ့ဒီဥစားကနေသူကနေပြန်ပြီးတော့ပြင်ပြမှာပဲအဲ့တော့တပီတော့ကြိုလာလိုက်တာပေါ့ကြိုလာပြီးတော့သမရာကြီးတိအောင်ပြင်ပြဖို့အတွက်လာတာပဲဖြစ်တယ်အဲ့တော့တပီတော့ပေါ်မှာလည်းတခြားမမြင်စေချင်မမြင်ပါဘူးမမြင်ပါဘူးတခြားချင်းနော်ပြီးတော့ဓာရီမှာဒေဒီကြီးတော့ဘုရားကြီးရဲ့ဇီးကြီးအစီဘူးလို့ပါဒီခါကကနပ်ပဲငါကမူကဆုစေဇင်းတို့ဘုရားဘာသာရဲ့မူကဆုစေခင်လေးဆောင်းဆောင်းရှင်နဲ့တဘုံမင်းနဲ့ဒီလိုပြန်လာနေတယ်ဗျာဒီလိုတက်ပြောစိတ်ချရတာဒါပြီးတော့မှလည်းတာဝန်ရှိပါအောင်လူလက်ပြုကန်နေခုနပြောစမယ်ဗျာဟောပြီးတော့ကနမခန်းနဲ့ဗုဒ္ဓဘာသာဟုတ်ပါဘူးယောခလာနဲ့ဗုဒ္ဓဘာသာတော်တော်ပြင်းပြင်းထန်ထန်လေးကျင့်ပါတယ်ဗျာကျေးဇူးတင်ပါတယ်ဟိုပြီးတော့ဒီအဲ့ရယ်နဲ့ပြီးတော့ဒီပြေတော့ဘုရားကျောင်းကမှာရောက်နေရမယ်ရှင်ပါလူမရှိလို့လုတ်ပြနေတာလုံးမဲ့လူရှိတယ်ဟုတ်တယ်ရှင်ဘုရားတို့တန်းစီချကြည့်တယ်လုံးမဲ့လူရှိတယ်ကျော်ရည်လေးဆဲရတယ်တောင်းလို့ဒီပြီးတော့လူရဲ့ဟာကွက်ကလေးတွေလိုက်လို့ဒီပြီးတော့အများနဲ့မတူတဲ့စစ်သားတယောက်ဟုတ်တယ်အဲ့တော့ရဲဘော်စိတ်ဆိုဒီမှာရဲဘော်ချင်းချင်းသားရှိသည့်မြတ်တာတရား
တစ္ဆာတရားခွန်ရောစင်စောင့်ကြည့်မှုတရားပင်ဖြစ်တယ်ဆိုတော့တက်ဒီမှာဆိုင်ဖို့ပြည်ထားတယ်ဗျာဟုတ်ကဲ့တပြီးတော့အဲ့ဒီဥစ္စာကိုလက်မခံဘူးဗျာတပြီးတော့အထိပဲကိုဘသားကိုခွန့်ဆိုတယ်ဟာရဲဘော်စိတ်ဆိုတာလိုတဲ့နေရာမှာဖြည့်ပိုးတဲ့နေရာမှာရှော့ကဲလိုတဲ့နေရာမှာဘယ်လိုဖြည့်မလဲတဲ့တုံးကြီးတို့ကိုရွာသားနှစ်ယောက်ထမ်းလာလေးနေတပြီးတော့ဗိုလ်ချုပ်မိုးလို့ဝင်းကြီးမိုးလို့မတိကြောင်ဆောင်လိုက်ရင်လေးတဲ့လူက16နေမှာဟုတ်တယ်ဟုတ်ပြီးတော့ဝင်ထမ်းလိုက်ရင်နှစ်ယောက်ထမ်းတဲ့တတုံးကိုတုံးအောင်ထမ်းလိုက်ရင်ပေါ့သွားတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလိုးလို့ဖြည့်တာအဲ့ဒါရဲဘော်စိတ်ဆိုဟုတ်တယ်ဒီကမှန်တယ်ကဲပိုးရင်ရှော့အောင်ဘယ်လိုရှော့နေကြီးတစ်စီးရှိလာတယ်ပြီးတော့လက်ပါလူ3ယောက်ပါလာတယ်နေပေါ်မှာလေးရရေပေါ်မှာလက်တစ်လုံးပဲပေါ့နောက်ထပ်ပစ္စည်းတစ်ထုံးလူတစ်ယောက်တင်လေးရပြုတ်သွားလမ်းမှာလည်းဘိုက်ကြီးတဲ့ဘာကြီးတယောက်ကမျက်စိလားစီနဲ့ဆေးဟိုတော့မရှိဘူးသူတော့ဘူးသူ့ကိုတင်ရင်လည်းပြည့်ပြတ်သွားအဲ့တော့ဘာလို့ပြည့်ဒီဘောကပါရတူတော့ဆင်းပေးခဲ့ဗောဒီတော့ဆင်းလို့ရှင်သူတက်လို့ရအဲ့ပို့လို့ဆော်တာဒီပြီးတော့ definition ဖွင့်တဲ့ခါမှာအများနဲ့မကြည့်ဘူးဂျမ်းမကြည့်တော့အလုံးလုံးတဲ့ခါမှာရဲရဲဝုန်းကိုပြတ်တတ်တာလေဒါမဲ့ရှင်ဖျားကဒီပြီးတော့ဘောမှာနားလည်းပြည့်ဖို့ပြပါတာဒါသူတို့ပြောတဲ့ခါမှာဒါဘလောင်းသုံးချိန်ဆိုတော့ပြောမှာပဲဒီတိုင်းမပြောပါဒါသူတို့အကျိတ်ခဲတွေပြောပြမှာဒီလိုဘက်ကလည်းပြောကြရည်အများကြီးပဲဒါမဲ့ပြီးတော့မပြောဘူးပြောဒါပြီးတော့ပြန်တင်ပြပြရမယ်တောင်းဝဲပြီးတော့တောင်းဝဲဒါမဲ့ပြီးတော့စိတ်ကအားလုံးအရာရာကိုစွန့်လွှတ်ထားတယ်အများတွက်လို့မရဒါရဲရဲတင်းနေပြောရဲဆရာတော်ဖျားတို့လည်းခတိပေးရဲကိုအောင်မဲဒီနေ့မတရားလာလို့ဆရာတော်ဖျားတို့လာခဲ့လိုက်ဖျားဆွဲပြီးတော့ဆရာတော်ဖျားတို့ပေးတဲ့အကူကိုခိုင်းသွားမယ်အဲ့လောက်ထိစိတ်ကတွေ့တယ်ဒါတော့ဆီမင်းကြီးကဆိုင်ချက်သိမ်းလိုက်ရရင်ဘလောက်ဆိုတာကိုချင်းစီကမြင်လာအောင်မယ်အဲ့ဒါတွေကဘယ်သူတွေဒုက္ခရမလဲဤသူတွေပဲဒုက္ခရောက်တာဒီလောက်တော့ကျေးဇူးဆီမင်းကြီးအောင်မြင်သွားလို့ရှိရင်ဘယ်သူတွေပဲကောင်းစားတာသူ့ပိုင်းစီရဲ့သူတစုတွေကောင်းစားတာအဲ့ဒါတော့တာကန်တွေကဘဝတွေနဲ့ရင်းနှီးတော့ကျွန်တော်နိုင်ငံကိုစီးပြီးကျွန်တော်တို့ကခံစားပေးလိုက်ရမယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့မလုပ်မနေဆိုတော့ကျွန်တော်အာရောရမယ်ဗာရောမယ်ဆိုဤသူတွေကအခုဘောရီအောင်ပြောကြနေစုံကြီးဆိုရင်ဘာလို့ဆိုတော့မြန်မာနိုင်ဒီတက်အမမာမြန်မာနိုင်ငံမှာအကျွေးတင်နေရင်လေဒီသူလေးရဲ့အကျွေးနဲ့အတူတူပါပဲဒီစီမကိန်းဖြစ်တယ်ဒီသူလေးရဲ့အကျွေးဖြစ်သွားဒီဟာနေစုံကြီးပြီးတော့လည်းဒီသူရဲ့အကျွေးဖြစ်သွားပါလေငါပြကြတော့ဒီစီမကိန်းကြီးအောင်မြင်သွားလို့ရင်ဒီသူလေးကဘဝပြေလဲစင့်ပြီးခံစားရမယ်ဘဝမျိုးတော့ရောက်တာဒီသူလေးကဒီနေရာမှာမကောင်းခဲ့ဘူးအဲကျမတို့ကိုယ်တော်ကစစ်အစိုးရလက်ထက်ကနေကျမတို့ရဲ့ဘဝလဲဆင့်ပေးခဲ့ရတယ်။အဲဒီလိုကျမတို့ကဒီလိုလဲဆင့်ရတဲ့ဘဝမျိုးကိုကျမတို့ဘဝတွေခံယူတော့နောက်လာမဲ့အနာဂတ်အတွက်ကျမတို့မတည်ကျင်တော့ဘူး။မတည်ကျင်တဲ့အတွက်ကြောင့်မလို့ဒီစီမံကိန်းကြီးကိုကျမတို့ဖျက်သိမ်းလို့ရတယ်ကျမကောင်းဆုံး။ကိုကဒီလိုလိုနိုင်ငံကစနစ်မှားတဲ့ခါကျတော့ခက်ခက်ကနေသူတွေပြစ်ဆိုရေးလုပ်တာ။ကျွန်တော်တရုတ်တူနေပဲတောင်းသိင်းကြရတဲ့အင်ဂျင်နီယာဖြစ်ကြတယ်။ကျွန်တော်ပြောတော့အခုဆိုရင်ညနေစာဖွင့်လိုက်။ကျွန်တော်ပြောရန်ကျူ။ဈာနိုင်ငံနဲ့လာလို့ရအောင်။ကျွန်တော်အမေရိကန်နိုင်ငံနဲ့ပြောလို့တော့ဒီစီးရင်အောင်မြောင်လို့တောင်း။အဲ့တော့မှအဲ့နဲ့တက်တာဖြစ်တယ်။ဒါကပြောလို့မှအများကြီးပါအလုပ်ကအများကြီးပါ။ဒါတွေကတချို့ဆိုင်ကျတော့ချပြောလို့မကောင်းတဲ့ကိစ္စကြီးဟုတ်ပါဘူးနားလည်ပါတယ်ကျွန်တော်ရှင်ပြားတော့ဒီလိုလိုပုံမှာနားလည်ပြင်းနားလည်ပါတယ်ဒီသူလူကနားလည်ပြင်းလို့လိုပါတယ်ဟုတ်ပါဘူးနားလည်ပါတယ်ဘယ်နည်းအခုပြောနေတာဒါသမလာကြီးကိုပြောပြတာခြေကဥနေနဲ့လုံးဝမမြင်ရပါဘူးဒီကဘာသောတောင်ဖြူဖြတ်တာအဲ့တော့ဒီစီမံကိန်းကိုလုံးဝဖြတ်သိမ်းပြီလေဒီနေ့အတွက် ICJ အစီအစဉ်ကတော့ဒီလောက်နဲ့ပဲအဆုံးသတ်မှာဖြစ်ပါတယ်ကျွန်တော်တို့ ICJ အစီအစဉ်အတွက်ပေါ့နော်မိမိတို့ရက်ဒေသမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းတွေကိုပေးပို့နိုင်ပါတယ်ပေးပို့လာတဲ့ ICJ အားလုံးကိုလည်းအထူးကျေးဇူးတင်ပါတယ်ခင်ဗျာ